ဒါကတော့ PSLF TNLA ရဲ့နိုင်ငံရေးသိပ္ပံအကြောင်းကရဲဘော်ရဲမေတွေဖြစ်ပါတယ်ဒီအကြောင်းကိုလက်ရှိစစ်ကောင်စီအာဏာသိမ်းပြီးတဲ့2022ခုနှစ်ဩဂုတ်လလောက်မှာစတင်ဖွင့်ခဲ့တာဖြစ်ပြီးတော့ PSLF TNLA ရဲဘော်ရဲမေတွေအတွက်တည်တံ့ဖွင့်ထားတာပါတောင်ပြည်ထူထောင်ရေးမှာ PSLF TNLA ကစီရေးတွေအပြင်အုပ်ချုပ်ရေးနဲ့အခြားလူထုဝန်ဆောင်မှုဖြစ်တဲ့ပညာရေး၊ကျန်းမာရေးတို့ကိုပါဟန်ချက်ညီညီလှုပ်ဆောင်နေပါတယ်။ဒါကြောင့်လဲနယ်ပယ်တိတိမှာလူငယ်တွေရဲ့ဥဆောင်မှုအခမ်းအနားကိုမြှင့်တင်ပေးဖို့အခုလိုနိုင်ငံရေးသိပ္ပံအကြောင်းကိုဖွင့်လင်းခဲ့တာဖြစ်ပါတယ်။အမျိုးသားရေးလုပ်ငန်းတွေကိုပခုံးလွဲပြောင်းထမ်းဆောင်မဲ့သူတွေအနေနဲ့နိုင်ငံရေးအတွေးခေါ်ပြေဝပြီးစနစ်တကျဥဆောင်နိုင်တဲ့ခေါင်းဆောင်ဖြစ်ဖို့လိုအပ်တယ်လို့ဘူချုပ်တာဘုံကျော်ကအကြောင်းဖွင့်ပွဲမှာတိုက်တွန်းပြောဆိုထားပါတယ်တင်ကြရေးကာလဟာ33လကြာမြင့်မှာဖြစ်ပါတယ်အပတ်စဉ်တစ်မပြီးသေးခင်မှာပဲအပတ်စဉ်နှစ်ကိုစတင်ဖွင့်လှစ်နေပြီးတော့ကျောင်းသားကျောင်းသူ62ဦးရှိပါတယ်ဒီကြောင်တက်ခွင့်ရဖို့အတွက်တက်မှတ်ထားတဲ့ဆန်တက်မှတ်ချက်တွေနဲ့ကန့်ညင်မှသာတက်ရောက်ခွင့်ရတာဖြစ်ပါတယ်တင်ကြားရေးပိုင်းမှာနိုင်ငံရေးဘာသာရက်တွေပြင်အင်္ဂလိပ်စာဘာသာရက်တင်ကြားပေးပြီးတော့ကျောင်းသားကျောင်းသူတွေရဲ့စွမ်းရည်မြင့်တင်ရေးပိုင်းမှာပါတင်ကြားပေးပါတယ်တင်ကြားရေးအတွက်လိုအပ်တဲ့ဆရာဆရာမတွေကိုတောင်ပြည်တွင်းကတက်ကြွတဲ့ဆရာဆရာမတွေအပြင်ဘာသာရက်လိုက်တက်တိနားလေတဲ့အနေနဲ့ရရက်ကဆရာဆရာမတွေကိုပါပင်ဖိတ်တင် जा ပို့ချစေတာဖြစ်တယ်လို့ကျောင်းတာဝန်ခံမိုက်ခရိုဂျာကအခုလိုပြောပါတယ်ဆမစတာ၃ခုအနေနဲ့အဲကျွန်တော်တို့ခွဲထားလိုက်တယ် first semester မှာကျွန်တော်တို့ကအဓိကအင်္ဂလိပ်စာကိုပဲအသားပေးပြီးတော့ကျွန်တော်တို့ဆယ်လချိန်ယူပြီးတော့အင်္ဂလိပ်စာကိုပဲကျွန်တော်တို့တင် जा တာတွေရှိတယ် second semester ကိုလည်းကျွန်တော်တို့ကဆယ်လလောက်အချိန်ယူတယ်အဲဆယ်လအထက်မှာကျွန်တော်တို့ကဒီ capacity building ဘာရရက်ဒီအဲ့ဒီအပြင် business right subject တွေပေါ့ဒီအခွင့်အရေးနဲ့ဆိုင်တဲ့ဘာရရက်တွေအကုန်အဲ့ဒီအပြင် business politics subject တွေဒီအခြေခံနိုင်ငံရေးဘာရရက်တွေကိုကျွန်တော်တို့ကအထူးပြုပြီးတော့တင် जा သွားတာရှိတယ်နောက်တဲ့ third semester မှာကျတော့ကျွန်တော်တို့ဆယ်လလောက်အချိန်ယူပြီးတော့ပေါ့အဲ့ဆယ်လမှာကျွန်တော်တို့က၅လကိုဒီ advent politics ပေါ့အစင်းမြတ်နိုင်ငံရေးဘာရရက်တွေနောက်တဲ့ political economy ဆိုနိုင်ငံရေးဘောကပေဒဘာရရက်တွေအဲ၅လကိုအချိန်ယူပြီးတော့အဲ့ဒါတွေတင်သွားတယ်နောက်တဲ့၄လ၅လကိုကျွန်တော်တို့ကဒီ intern သဘောမျိုးလက်တွေ့ကွင်းဆင်းတဲ့ဒုတိယတနာလောက်တာတွေလက်တွေ့ကွင်းဆင်းရတာတွေကိုကျွန်တော်တို့ထည့်ပြီးတော့ဆောင်ရွက်သွားဖို့ရှိတယ်ပေါ့ဒီဘာရရက်တွေကိုတင် जा ပေးပို့ချပေးဖို့ဆိုရင်တော့ကျွန်တော်တို့တောင်ပြည်နယ်အတွင်းကတက်ကြွနားလေတဲ့ဆရာဆရာမတွေကိုခေါ်ယူပင့်ဖိတ်ပြီးတော့တင် जा ပို့ချတာတွေရှိသလိုကျွန်တော်တို့အခြားဒေသအခြားပြည်နယ်ကတက်ကြွနားလေတဲ့ဆရာဆရာမတွေကိုပင့်ဖိတ်ပြီးတော့တင် जा ပို့ချနေတာတွေလည်းရှိပါတယ်ပေါ့ကိုပိုင်ပြတ်ထန်းခွင့်အပြေဝါရှိတဲ့တောင်ပြည်အတွက်လိုအပ်တဲ့လူသားရေးမြစ်တွေကို PSLF TNLA ကလက်ရှိမှာအစင်းမြင့်ပညာရေးတွေတင် जा နိုင်အောင်အချိန်အဟုန်နဲ့ဖန်တီးပေးနေပါတယ်ကိုယ်ပိုင်ပြတ်ထန်းခွင့်ကိုယ်ပိုင်လွတ်လပ်ခွင့်အပြည့်အဝရဖို့ဆိုရင်နိုင်ငံရေးအသည့်နှိုးချမှုရှိဖို့လိုအပ်တယ်လို့အာဏာခွဲဝေတဲ့အပိုင်းမှာလည်းအရန်ကိုအရေးပါတယ်လို့အပတ်စဉ်တက်မှာတက်ရောက်နေတဲ့မိုင်းနိုင်အောင်ကသူ့ရဲ့အမြင်ကိုအခုလိုသုံးသပ်ပါတယ်ကျွန်တော်တို့ဒီကိုယ်ပိုင်လွတ်လပ်ခွင့်နဲ့ကိုယ်ပိုင်ပြတ်ထန်းခွင့်နဲ့ရဖို့အတွက်ဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့ပြည်သူလူထုတွေကနိုင်ငံရေးအသည့်နှိုးချနိုင်ဖို့လိုတယ်တစ်ဖက်မှာလည်းကျွန်တော်တို့ဒီအာဏာရှင်တွေကိုအ мян ဆုံးနည်းနဲ့ကျွန်တော်တော်လန်တက်ခိုက်ဖို့လိုတယ်ဒီကောင်တွေပြုတ်ကြကာမှကျွန်တော်တို့ရဲ့ဒီသွားချင်တဲ့နိုင်ငံရေးလမ်းကြောင်းပေါ့နော်ကျွန်တော်တို့ဒီ Federal Democracy ပဲပြောDemocracy Federal ပဲပြောပေါ့နော်ဒီနိုင်ငံရေးလမ်းကြောင်းကျွန်တော်တို့ရှောက်ချင်တဲ့လမ်းကြောင်းကျွန်တော်တို့ရောက်မယ်အဲ့တော့အဲ့လိုရောက်ကာမှာပဲတိုင်းတူပြည်သားတွေတော့ကျွန်တော်တို့ဒီလူမျိုးစုတိုင်းတော့ကျွန်တော်တို့အာဏာဆွေးဆင်းမှုရအောင်ကျွန်တော်ဘယ်လိုခွဲဝေကြမလဲအာဏာခွဲဝေမှုမရှိခဲ့ဘူးဆိုရင်ဒေသတစ်ခုရဲ့လူမျိုးတစ်ခုရဲ့ဒီကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေအတွက်တို့ရဲ့ identity တွေတို့ရဲ့ကိုယ်ပိုင်မတ်တင်ကတာလက္ခဏာတွေပေါ်ပြခွန်းနေဒီလူမျိုးစုတွေရဲ့မတူကွဲပြားမှုတွေကိုဟိုအတိမတ်ပြုတဲ့အခန်းကဏ္ဍတွေပေါ့နော်အဲ့ဒါလေးမရဘူးဆိုရင်ကျွန်တော်တို့ဒါကိုပိုင်အုပ်ချုပ်ခွန်းနေပဲပြောပြထန်းခွန်းနေပဲပြောပေါ့နော်ကျွန်တော်တို့ရမှာမဟုတ်ဘူးအဲ့တော့အာနာခွဲဝေတဲ့ပိုင်းကကျွန်တော်အရန်အကြီးကြီးတယ်ပေါ့နော်
နိုင်ငံရေးမတည်ငြိမ်မှုနဲ့အတူစီးရဲပြင်းထန်တဲ့ကာလမှာတက်ရောက်ရတာဖြစ်လို့တင်ကြားရေးပိုင်းကိုအနေငယ်နှောက်ယှက်ဖြစ်စေခဲ့ပါတယ်။ဒါပေမဲ့တင်တန်းကာလနှစ်နှစ်ကြာလာတဲ့အချိန်မှာနိုင်ငံရေးနဲ့အင်္ဂလိပ်ဘာသာကိုထထဲဝင်ဝင်လေ့လာခွင့်ရတာကြောင့်တူတက်မှုရှိလာတယ်လို့ကျောင်းသူတူဦးဖြစ်တဲ့လွေဒီတက်မိုးခိုင်ကပြောပါတယ်။ ဒီလက်ရှိဆိုရင်ကျောင်းတက်တာကနှစ်နှစ်အတွင်းလည်းရောက်ရှိပေါ့နော်။ကျွန်မတို့တယောက်အနေနဲ့ဆိုရင်ဒီနှစ်နှစ်အတွင်းမှာပေါ့လေနော်။အာနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ဒီနယ်မြေမတည်ငြိမ်မှုတွေကြောင့်စီးရဲပြင်းထန်မှုတွေကြောင့်ပေါ့နော်။ဒီတင်ကြားရေးပိုင်းမှာတော့ရိုက်ခတ်မှုရှိတယ်။ခက်ခဲတွေ၊စိန်ခေါ်မှုတွေတော့အနည်းချင်းရှိတာပေါ့လေနော်။အများကြီးမဟုတ်တာမှအနည်းချင်းရှိတယ်
ကိုလည်းပဲသူထိတင်လေ့လာရတယ်ဆိုတော့ကျမအနေနဲ့ဆိုရင်အခုဆိုရင်အင်္ဂလိပ်စကားတွေပြောတတ်လာတယ်အင်္ဂလိပ် speaking ပြောတတ်လာတယ်ပေါ့နော်အင်္ဂလိပ်စာရေးတတ်လာတယ်ဖတ်တတ်လာတယ်ပြီးတော့မှဒီ public speaking skill တို့ဒီ presentation skill တို့လည်းအရင်ကထက်တိုးတက်မှုရှိလာတယ်ပေါ့လေနော်ပြီးတော့နောက်တစ်ချက်ကဆိုရင်ဒီနိုင်ငံရေးဆိုင်ရာဘာသာရပ်တွေသင်ကြားရတာပေါ့နိုင်ငံရေးဆိုင်ရာဘာသာရပ်တွေသင်ရတယ်ဆိုတော့ဒီနိုင်ငံရေးဆိုင်ရာ theory တွေနိုင်ငံရေးဆိုင်ရာအသွေးခေါ်တွေနဲ့ပတ်သက်ပြီးတော့မှသူတို့ရဲ့လက်တွေ့ကျင့်သုံးပုံနဲ့သူရဲ့ theory တွေကဘယ်လိုကွာခြားလဲဘယ်လိုကျင့်သုံးနေတာလဲဆိုတဲ့ဟာလဲလေ့လာနိုင်တယ်အဲ့ဒါတွေလည်းသိရှိလာတယ်ပြီးတော့မှနောက်ထပ်တစ်ခုကျတော့ဒီschool library ရှိတယ်ဆိုတော့ဒီကိုလိုချင်တဲ့အချက်လက်တွေကိုလိုချင်တဲ့အကြောင်းအရာတွေကိုလွယ်လွယ်ကူကူနဲ့အကြောင်းစာကြည့်တိုင်းမှာရှာဖွေလို့ရတယ်ဖတ်လို့ရတယ်ဆိုလဲဒါကကျွန်မအသွဲအာသာချက်တည်းရဲ့လို့မြင်တယ်ဒါကြတော့ဒီနှစ်နှစ်အတွင်းမှာကိုယ့်ရဲ့အာသာချက်လို့ပြောလို့ရတယ်လို့ကိုယ့်ရဲ့တိုးတက်လာမှုလို့လည်းပြောလို့ရနိုင်တာပေါ့လေနော်တမက်ကာလနဲ့အတူအောင်မြင်ပြင်းပြောက်သွားမဲ့ចောင်းသားចောင်းသူတွေကိုအာတန်ရနယ်ပယ်တွေမှာလုပ်ငန်းတာဝန်ကြီးခွဲဝေပေးသွားမှာဖြစ်ပြီးတော့မိုင်လုံလှအောင်နေနဲ့အနာကက်မှာတောင်ပြည်အစိုးရရဲ့စီးပွားရေးစနစ်တွေမူဝါဒတွေနဲ့လူမှုစီးပွားအခြေအနေတွေကိုလေ့လာသုံးသပ်သွားခြင်းနဲ့လို့ဆိုပါတယ်ကျွန်တော်ဒီအကြောင်းကိုတတ်တဲ့အခါမှာအထူးသဖြင့်ကျွန်တော်ကဘာတွေသင်လဲနိုင်ငံရေးအတွေးခေါ်တွေသင်တယ်ပြီးရင်နိုင်ငံရေးစနစ်တွေသင်တယ်အထူးသဖြင့်ကျွန်တော်ကလည်းဒီမြို့ခဏမြို့ကျွန်တော်အသိပိုက်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကအစိုးရတစ်ခုအနေနဲ့ကျွန်တော်ကရန်ရတော့မယ်အဲ့အဲ့ဒီအချိန်မှာကျွန်တော်ကစနစ်တွေဘာစနစ်နဲ့အကျင့်သုံးမှလဲပေါ့နော်မူဝါဒကိုကျွန်တော်တို့ဘယ်လိုဘယ်လိုချမှတ်မှလဲပေါ့နော်အထူးသဖြင့်ကတော့ကျွန်တော်ကဒီမိုကရေစီသွားမယ်ဟုတ်ပြီကျွန်တော်တို့သွားနေတဲ့ဒီမိုကရေစီကဘယ်လိုပုံစံလဲပေါ့နော်ကျွန်တော်ရဲ့ဥမာအထူးသဖြင့်ရေးကြည့်တာကျွန်တော်ရဲ့စီးပွားရေးစနစ်ကဘာစနစ်သုံးတာလဲဆိုရှယ်လစ်စီးပွားရေးစနစ်လားဒါမှမဟုတ်လွတ်လပ်တော်စေကွက်စီးပွားရေးစနစ်လားအဲ့ပုံစံတွေကျွန်တော်ကလေ့လာချင်တာပေါ့နော်ဒီလေ့လာသုံးသပ်ချင်တယ်နောက်တစ်ခုကကျွန်တော်ဟုတ်ပြီကျွန်တော်စနစ်တိုင်းဆိုတာကကျွန်တော်ကအကညီမှုရှိမှကျွန်တော်အောင်မြင်မှဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ကျွန်တော်အစိုးရကနေကျင့်သုံးတဲ့စနစ်တွေကျွန်တော်ချတဲ့မူဝါဒတွေကျွန်တော်ရဲ့စီးပွားရေးစနစ်တွေဒါတွေကကျွန်တော်အခြေအနေနဲ့အချိန်ခါကျွန်တော်ပြည်သူလူထုနဲ့အကန့်ညီမှကျွန်တော်ကအောင်မြင်မှဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီအပိုင်းကိုပို့ပြီးတော့လေ့လာပြီးတော့သုံးသပ်ချင်တာပေါ့နော်ကျွန်တော်ရဲ့တအားနိုင်ငံရေးပေါ့နော်တဲ့ဒီအစတော့ကိုဗစ်ညာပြန်ခါလာလာနဲ့ကြောင်းလာတာတာတို့ညာတဲ့ညကစပိုင်းအကူပို့နေတယ် PSLF TNA ဦးဆောင်တဲ့တအားမျိုးသားတော်လည်ရေလုံငန်းဟာကျဆက်ဆက်ကတအားတော်လန်ရေးဖွဲ့စည်းတွေနဲ့မတူကွဲပြားနေပြီးတော့အာဏာရှင်မြန်မာအစိုးရအုပ်ချုပ်မှုအောက်မှာငုတ်ရှိုးနေခဲ့တဲ့တအားလူမျိုးတွေရဲ့နိုင်ငံရေးရည်ချင်ကိုတဖန်ပြန်လည်노ကြားလာစေခဲ့ပါတယ်လက်ရှိတော်လန်ရေးကာလမှာနိုင်ငံရေးရည်ချင်မြင့်နေတဲ့အချိန်ဖြစ်တာကြောင့် PSLF TNAA ရဲ့ဘော်ရဲမေတွေတအားလူငယ်တွေအနေနဲ့ဒီအခွင့်အရေးကိုအမိအယဖမ်းဆုပ်ပြီးတော့မိမိကိုယ်ကိုတိဆောက်ကြဖို့လိုအပ်ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ